Hello ဝင်လာနော်ကျွန်တော်တို့ Netlab training ရလို့ပြန်နေဆက်လိုက်ပါတယ်ဒီကျွန်တော်ပြောမယ့်အကြောင်းအရာ Windows 10 knowledge tool လေးဖြစ်တဲ့ backup file restore ပေါ့နော် Windows 10မှာသူရဲ့ original backup file restore function လေးတစ်ခုပါပါတယ်အဲ့ဒါတော့လူတော်များတော့တိတ်မသိရကြဘူးเนาะဒါပေမဲ့အဲ့ဒါလေးကတော်တော်လေးအသုံးဝင်ပါတယ်ကျွန်တော်တို့ဒီ တာမန် user တွေအတွက် Windows ကိုယ့်ရဲ့ဒီ data file တွေ Excel file တွေ Word file တွေ Access file တွေအကုန်လုံးအဲ့လိုမျိုးလေး backup လုပ်ထားလို့ရှိရင်ကိုယ်ကဖြတ်မိသွားတယ်မှားပြီးတပ်ပုံတွေလည်းမှားပြီးဖြတ်မိတာလည်းလို့ရှိရင်ပြန်ပြီးတော့ restore လုပ်လို့ရပါတယ်ဒါပေမဲ့သူ့ကို restore လုပ်ဖို့တခုအတွက်ကျွန်တော်တို့ဘာလုပ်လဲဆိုတော့ဒီကိုယ့်ရဲ့ laptop မှာဒီ storage နေရာလေးတစ်ခုကိုလိုတာပေါ့နော် backup storage နေရာလေးဒါမှမဟုတ်ရှင် extra hard drive ပဲဖြစ်ဖြစ် partition တစ်ခုပဲဖြစ်ဖြစ်အဲ့လိုမျိုးလိုတယ်ပေါ့နော်အဲ့ဒါလေးတော့ရှင်ကျွန်တော်တော့ဒါတော့ကျွန်တော်ခုလက်လုပ်ပြမယ်ဆိုတော့ကျွန်တော်ရဲ့ဒီ Windows 10လေးမှာကျွန်တော်က backup hard disk လေးတစ်ခုရှိပါတယ်ဒီမှာကျွန်တော်ရဲ့ backup hard disk လေးပေါ့နော် backup hard disk ရှိတယ်backup hard disk လေးတစ်ခုရှိပါတယ်backup hard disk လေးတစ်ခုမှာကျွန်တော်ရဲ့ဒီ file လေးဓာတ်ပုံလေး file ကိုကျွန်တော် backup သိမ်းရမယ်ပြီးရင်ပြန်တော့ဖတ်ပြီးဖြတ်ပြီးတော့ restore လုပ်ပြပါမယ်ပထမဆုံးနေကျွန်တော်ပဲတောင်းလဲဆို setting ကိုတောက်ပါမယ် window button logo လေးနှိပ်လိုက်ဒီမှာ setting ဆိုတာလေးတွားကျွန်တော်နှိပ်လိုက်ပါမယ်နှိပ်ပြီးတာနဲ့ဒီ update and security ဆိုတဲ့ function လေးကိုတောက်မယ် window setting ထဲမှာပြီးရင်သူ့မှာဒီမှာ window update delivery optimization window security backup ဆိုတာလေးရှိပါတယ် backup လေးကျွန်တော်ရွေးလိုက်မယ်အဲ့မှာ backup using file history လေးပေါ့နော်သူကဘာပြောလဲဆိုတော့ backup your file to another drive and restore them if the originals are lost damaged တလေးတခု original တက်ဖြစ်မဲ့တော့လို့ရှိရင်ဒီကနေရပါဒီ backup drive ကဖြစ်ဖြစ်ဟို file storage တွေကနေပြီးပြန်နေပြီးတော့ restore ပြန်လုပ်ရပါတယ်ယူလို့ရပါတော့ကျွန်တော်ဒါဆိုကျွန်တော်ရဲ့ add drive နေကျွန်တော်ထည့်လိုက်မယ်ဒီမှာကျွန်တော် add drive လေးကခုနကကျွန်တော် backup drive လေးရှိရဲ့လူလေးတခုပေါ့နော်ဒါကျွန်တော် partition လေးပိုင်းထားတာပေါ့နော် partition ကျွန်တော် e ဆိုပြီးပိုင်းထားတော့ပိုင်းတဲ့အပိုင်းလေးကိုကျွန်တော်ယူလိုက်မယ်ပေါ့နော်တကယ်လို့ကိုက extra hard disk ပါသုံးမယ်ဆိုရင်ဒီမှာ extra hard disk ကိုယူပြီးလိုက်ပေါ့နော်ဒီမှာ more option ဘာရှိရဆိုတော့ဒီလိုရတယ်ဒီမှာတော့advanced the restore file from the current backup current လောက်ခဲ့တာလေးရှိလို့ရှိရင်တော့ rocket backup လောက်တာပေါ့နော်ဒါကျွန်တော်မလုပ်သေးဘူး save advanced setting ကိုကျွန်တော်ချက်ကြည့်မယ်ပါရှိတယ်ဒီမှာကျွန်တော်ရဲ့ file history နဲ့ကျွန်တော် backup file တွေဒီမှာကျွန်တော် file ဒီ disk location partition လေးရဲ့ free space လေးရဲ့ပါပြောတာပါနော် backup disk လေးပေါ့ okay ဒါဆိုရင်ကျွန်တော် add drive လေးကိုနှိပ်လိုက်မယ်နှိပ်ပြီးကျွန်တော် backup e လေးကိုရွေးလိုက်မယ်ပြီးရင်ကျွန်တော်ကWord file ပေါ့နော် Word file ဖြစ်ဖြစ် notepad ပဲဖြစ်ဖြစ်ကျွန်တော် create လုပ်လိုက်မယ်ကျွန်တော်ဘယ်ထဲမှာလဲဆိုတော့ document ထဲမှာကျွန်တော် create new ကျွန်တော် text file တစ်ခုကျွန်တော်လုပ်လိုက်မယ်အဲ့ဒါတော့ backup text ကိုကျွန်တော်ပေးလိုက်မယ် backup text ထဲမှာကျွန်တော်စာရေးလိုက်မယ် testing backup and restore ပေါ့နော် restore okay ပြီးပြီးတော့ကျွန်တော် save လုပ်လိုက်မယ်နောက်ကျတော့ကျွန်တော်paint ခေါ်လိုက်မယ် paint လေးမှာကျွန်တော်တပုံနဲ့တပုံထည့်ပြီးတော့okay ကျွန်တော် paint လေးမှာဟိုတပုံနဲ့တပုံလုပ်မယ်ပေါ့နော်တပုံနဲ့တပုံလုပ်မယ်ဆိုတော့ကျွန်တော် rectangle ခေါ်မယ်ပြီး text လေးကိုထည့်မယ် text လေးကိုပေါ့နော် Netlab ဆိုရကျွန်တော်ထည့်လိုက်မယ်okay အဲ့ကောင်လေးကျွန်တော် test ပြီးလို့ရှိရင်ကျွန်တော် file save as နဲ့ Netlab ဆိုရချစ်ပြီးချင်းနဲ့ကျွန်တော်တင်လိုက်မယ်ဒီထဲမှာတင်မယ်တော့ကျွန်တော် picture ထဲမှာတင်လိုက်မယ် save ပါနော် okay ကျွန်တော်တင်ပြီးပါပြီဆိုလို့ရှိရင်ဒါဆိုရင် document မှာ define picture မှာ define ရှိတယ်အဲ့ဒါကိုကျွန်တော်ဒီမှာ backup လုပ်လိုက်မယ် backup လုပ်ပြီးကျွန်တော်ဖြတ်ပြီးတော့ restore ပြန်လုပ်ပြမယ်ကျွန်တော် setting ထဲမှာကျွန်တော် backup လုပ်ထားတဲ့ setting တွေချက်တော့ကြည့်လိုက်မယ် backup နဲ့ကျွန်တော် drive လေးထည့်မယ် add drive ဒီကောင်လေးကိုယူလိုက်မယ် sorry backup ဒီမှာကျတော့အဲ့လိုခုနပေါင်းထည့်လိုက်ဆိုတော့ double click နဲ့လိုက်တာနဲ့ automatically backup my file ဖြစ်သွားပြီ more option မှာကျွန်တော်တို့ဘာလုပ်လို့ရကြည့်အောင်ဒီမှာ every hour backup my file every hour ပေါ့နော်ဘယ်အချိန်တော့လုပ်မယ်ကျွန်တော်10မိနစ်တစ်ခါလုပ်မလား15မိနစ်တစ်ခါလုပ်မလားဒါမှမဟုတ်ရှင်ကို3မိနစ်ချင်းတစ်နာရီတိုင်းတစ်ခါလုပ်မှာ default တော့သူ every hour ပေးရတယ်နောက် keep my backup အများနဲ့သိမ်းပါလားဟို1 year သိမ်းပါလား9 month သိမ်းပါလား 6 month သိမ်းပါကိုယ့် data တွေက3လလောက်ပြန်ကြည့်ချင်တယ်ဆိုရင် 6.3 month ပေါ့နော်3လတွေမဟုတ်6 month ဆို6 month လို့တော့မရဒါတော့သူက default တော့ forever ထားမှာကိုကျွန်တော်လည်း forever ထားလိုက်မယ်ဒီမှာသူရဲ့ဒီ backup သိမ်းတဲ့နေရာတွေပေါ့နော် save gain link document အကုန်လုံးပေါ့နော် 3 object text story picture ဒီမှာကိုကထပ်ထည့်ခြင်းတွေလည်းရတယ် at another folder ပေါ့နော်ကိုဘယ် folder ကိုထပ်ထည့်ပြီးသိမ်းမယ်ဆိုတော့လည်းရပါသေးတယ်
okay ဒါဆိုရင်တော့ကျွန်တော်ဒီမှာ bucket နောင်းလုပ်လိုက်မယ် bucketing your data ဆိုတော့ပေါ်နေပြီခဏလောက်စောင့်လိုက်မယ် okay ဒီမှာဆိုရင်ကျွန်တော်ဒီမှာသူက bucket ပြီးသွားပြီပေါ့နော်ဒီကျွန်တော်ဒီ last bucket ဒီအချိန်မှာကျွန်တော် bucket finish ပြီးသွားပြီ side of the bucket ကတော့မှာ63 max တော့အကုန်လုံးတင်သွားတယ်လောက်ရှိမှာပေါ့နော်အဲဆိုကျွန်တော်ခုနဒီထဲမှာရှိရယ် document ရှိရယ်ကျွန်တော် file ကို delete လုပ်လိုက်မယ် delete picture ရဲ့ file နဲ့ file ရှိရယ်ကျွန်တော် delete လုပ်လိုက်မယ် okay အဲ့ဒါကျွန်တော် loss ဖြစ်သွားပြီပေါ့နော် permanent loss ဖြစ်တော့ recycle bin မှာကျွန်တော် empty recycling လုပ်လိုက်မယ် ex okay ပြီးရင်ကျွန်တော်ပြန်သူတို့ပြန်ပြီး restore လုပ်မယ် okay ဒါဆိုကျွန်တော်တို့ဒီကျွန်တော်က file လေး file ကို restore ပြန်လုပ်ပြပါမယ်เนาะကျွန်တော်တို့ bucket လောက်ထားတဲ့ file လေးပေါ့เนาะ okay restore setting ကိုသွားမယ်ကျွန်တော်တို့ပြီးရင်update and security ကိုသွားမယ်ပြီးရင် bucket လေးကိုကျွန်တော်ယူလိုက်ပါမယ်เนาะ bucket ထဲမှာကျွန်တော် more option သွားလိုက်မယ် more option ကိုအောက်ဆုံးမှာကျွန်တော်ဒီ more awesome ဒီ restore file from the current backup ပေါ့နော်အဲ့ဒီ file ဒါလေးကို restore file from the current backup ကျွန်တော်နှိပ်လိုက်မယ်အဲ့ဒါကိုကျွန်တော်တက်လိုက်ပါနော် okay ကျွန်တော်ခုနဘယ်မှာလဲဆိုတော့ document မှာဒီ file လေးကိုကျွန်တော် restore လုပ်လိုက်မယ်ကျွန်တော် bucket tab ဆိုတဲ့ file လေး restore လုပ်လိုက်မယ် okay restore ပြီးတော့ပြီဒါပြီးဒါ restore ကျွန်တော်ပြီးပါပြီနော်နောက်တစ် file လေးကကျွန်တော် picture မှာပေါ့နော် picture မှာကျွန်တော်နှစ်ပုံကျွန်တော် restore လုပ်မယ် okay ကျွန်တော်ပြီးပါပြီဒီဒါဆိုရင်ကျွန်တော်တို့ bucket restore ရောက်မြတ်ကိုကျွန်တော်ပြန်ကြည့်အောင် test pc တွေကdocument မှာကျွန်တော် bucket test file လေးကျွန်တော်ခုနဖြတ်လိုက်တယ်ခုပြန်ရောက်လာပြီ okay เนาะဒါဆိုတော့ bucket restore အောင်မြင်သွားပြီเนาะနောက်တစ်ခုကကျတော့ picture မှာကျွန်တော်ဓာတ်ပုံလေးနှစ်ပုံကျွန်တော်ပြင်လာတယ်ပြန်ကြည့်လိုက်မယ် okay ဒါဆိုဓာတ်ပုံလေးရလာပြီเนาะဒါဆိုရင်ကျွန်တော်တို့ဒီ restore process ကအောင်မြင်သွားပြီပြောဒါကြောင့်ဒီ window function ဒီ window တန်းမှာပါတဲ့ original backend restore function တွေကိုပဲကျွန်တော်ပြနေတယ်ဟိုဒီပေါ့เนาะ storage space တွေရှိတယ် hard disk external hard drive တွေရှိတယ်ဆိုရင်လိုထားသင့်ပါတယ်ဒါဆိုကို original backend drive တွေပြတ်သွားတယ်ပါညာလေးကိုကျွန်တော်တို့ restore ပြန်ပြီး backup လုပ်ထားလို့ရှိရင် restore ပြန်ပြီးလုပ်လို့ရပါတော့ဒီကျွန်တော်တို့ဒါဆိုရင်တော့ Netlab training ကနေပြီးတော့ backend restore file တွေကိုကြည့်အပ်ပြီး make စများအောင်ကျေးဇူးတင်ပါတယ်နောက်ထပ်ဒီ knowledge တခုအသစ် share လုပ်လို့လည်းကျွန်တော်တို့ page လေးမှာတင်ပြထားမယ်ကျွန်တော်တို့ page လေးကို like and subscribe လုပ်ပြီးအားပေးကြပါဦးခင်ဗျကျေးဇူးထူးပဲတင်ရှိပါတယ်